ငါနာမည်ကမုခလိဒီနယ်တခွင်လုံးမှာငါ့ကိုအမိတ်ပေးပြီးခေါ်ရတဲ့ကောင်နာနာဘဝဝိညာဉ်လောကဆိုတာအချာလို့မလို့အောင်များပြလွန်နေအတောင်တော်ရှင်တကယ်ဟာနင်တို့ရဲ့စီဝါကြီးအစင်မပြငါလောက်ထတာဒီနယ်မှာစုပ်ပြတ်တက်တော့ကတော့အောင်မှာမတို့တိုးချောက်ခံရနေတယ်နင်တိုးချောက်ခံရတယ်မိဝိညာဉ်ကိုငါထုတ်ပေးမယ်နေမင်းကိုငါတတ်မှာပိုင်းနာလိုက်တဲ့အမေရဲ့ပိုင်းတောင်တော်ရှင်ကြီးကိုမင်းတို့နားစင်စက်သားလောက်သာစက်သားပြစ်လာထွက်လာလူစမောင်ကဟဲ့မင်းသားလေးဟာတားလေးမလားမင်းတို့ကခေါင်းပြရလို့လို့တော့ဘာတားလေးမင်းတို့လေခေါင်းပြရလို့လေတားလေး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 ဟင်ဒီရောမှာတဘာဝလုံးဖြစ်ရတခုဖြစ်နေပြီနဲ့တူတယ်ငါကလန့်တက်ပြီဆိုလို့ချင်းတော့အဲ့ရွာတိတ်ကနှက်တယ်ဟောဖြောပြင်းတာသင်ကကျုပ်ပြောတာကိုကောင်းကောင်းမထွက်ခဲ့ဘူးဆိုရင်တော့သင်ရဲ့ဗိမ္မာန်တခုလုံးဖျက်ဆီးပြစ်လိုက်မှာနော်ငါနာမည်ကမုခလိဒီနယ်တခွင်လုံးမှာငါ့ကိုအမိတ်ပေးပြီးခေါ်ရတဲ့ကောင်โอ้คลิโกมะลีมะซ่าลุเตกอเตโซเนเตเมมา